မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ16ရက်နေ့ရက်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မှုမှုပါရှင်။ကိပတ်နေတဲ့စစ်ရှုံးကောင်စီတပ်ကိုတိုက်ခိုက်လို့တဦးသေဆုံးပြီး60မမဘုံဒီတစ်လုံးနဲ့ဖုန်းတစ်လုံးသိမ်းဆည်းရရှိတယ်လို့သိရပါဗျ။နောက်ချိုမှာစစ်ရှုံးကောင်စီတပ်ကပြစ်ခတ်လို့လက်နက်ကြီးကြောင့်တာမီ3ဦးသေဆုံးသွားပါဗျ။စမုံဆယ်ကျိုးလို့ရွာပေါင်း20ကျော်အပြက်စီများပြီးတောင်းတဲ့ချီအကူညီလိုအပ်နေကြပါတယ်စစ်ရှုံးကောင်စီတင်မောအုပ်စုကနီးမြို့နယ်အတွင်းရောက်ရှိလာတဲ့အတွက်လုံခြုံရေးသတိပြုဖို့ဒေသခံများအား PDF ရဲဘော်တွေကသတိပေးထားပါတယ်ဒီသတင်းနဲ့အတူထူးခြားတဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မကွေးတိုင်းရေစကြိုမြို့နယ်စင်ချောင်းကျေးရွာကနေကင်ပတ်ဖို့ထွက်လာတဲ့စစ်သားနဲ့ပြူစောတိ15ဦးကိုပြစ်ခတ်တိုက်ခိုက်ခဲ့ရာတဦးသေဆုံးခဲ့တယ်လို့ရေစကြိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့စီကသိရပါဗျ။စက်တင်ဘာလ18ရက်နေ့ကုံတလင်းကျေးရွာနဲ့ဇီကုံကျေးရွာအကြားကင်ပတ်နေတဲ့စစ်သားနဲ့ပြူစောတိတွေကိုနေ့လယ်တနိုင်ခွဲလောက်မှာပြစ်ခတ်ခဲ့တာဖြစ်ပြီးအပြန်အလှန်ပြစ်ခတ်မှုမိနစ်30လောက်ကြာခဲ့တယ်လို့သိရပါဗျ။ကျွန်တော်တို့တွေကအတင်းဆောက်ဆိုင်ပြစ်ခတ်ခဲ့တာရှေ့ကကျွန်လာတဲ့တဦးကိုပြစ်ခတ်တိုက်ခိုက်ခဲ့ပြီးအဲ့ဒီထဲကတဦးကနေရာမှာရင်တည်ဆုံသွားတယ်တည်ဆုံတဲ့လူကပြူစောတိဖြစ်နိုင်ပါတယ်ကြံတဲ့ကောင်တွေကလည်းဒဏ်ရာရပြီးပြန်လဲဆုတ်ခွာသွားတယ်လို့ရေစကြိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တည်င်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်ပြစ်ခတ်ပြီးနောက်ပိုင်းစစ်သားနဲ့ပြူစောတိတွေဟာစင်ချောင်းကျေးရွာဘက်ကိုပြန်ဆုတ်သွားပြီးဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တွေကနယ်မြေရှင်းလင်းရေးလုပ်တဲ့အချိန်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကြံခဲ့တဲ့60မမဘုံဒီတစ်လုံးနဲ့ဖုန်းတစ်လုံးကိုသိမ်းဆည်းရရှိခဲ့တယ်လို့သူကဆက်ပြောပါတယ်ပြီးခဲ့တဲ့စက်တင်ဘာလ10ရက်နေ့ကလည်းပခုတ်ကူကထွက်လာတဲ့စစ်ကား3စီးကိုကြိကံကျေးရွာနဲ့ကံတိကျေးရွာအကြားမှာရေစကြိုပကဖကမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်သား3ဦးထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့မှာစက်တင်ဘာလ18ရက်နေ့ညပိုင်းကစစ်ကောင်စီတပ်ကပစ်ခတ်ခဲ့တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့တာကြောင့်အသက်40အရွယ်ဒေါ်ချိုမြင့်အပါအဝင်အသက်3နှစ်နဲ့18နှစ်အရွယ်သူ့ရဲ့သား2ဦးပါတေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်။တိုက်ပွဲတွေကြောင့်စစ်ဘေးတင်းရှောင်နေရကနေရက်ကိုခဏပြန်လာစဉ်ဒီလိုဖြစ်ရတဲ့ကြုံတွေ့ရတာလို့လုံခြုံရေးအမိမဖော်လို့တဲ့နောင်ချုံမြို့ကတအုပ်ကပြောပါတယ်။လက်နက်ကြီးထိတဲ့သူတွေကရေရင်းကြီးဘက်မှာစစ်ရှောင်နေရကနေအိမ်ကိုခဏပြန်လာတော့ထိတာပေါ့။သူတို့နေရကိုတက်တက်ကြတော့ခန္ဓာကိုယ်အပိုင်းအစတွေကရှာလို့တော့မရဘူး။အကုန်လွင့်စင်ထွက်သွားတာပါ။ဈေးကုန်းရွာနဲ့လေးမိုင်အကျော်မှာအခြေစိုက်ထားတဲ့ဗန်ပွေးစစ်ကောင်စီတပ်စခန်းကလက်နက်ကြီးနဲ့ပြစ်ခတ်ခဲ့တာလို့ဒေသခံတို့ကပြောပါတယ်။နောင်ချိုမြို့ပေါ်အပါအဝင်တမျိုးနယ်လုံးနှိပါကိုတန်းအမျိုးသားလူမျိုးရေးတပ်မတော် TNN တွေကတင်ပိုက်ထားပြီးအဲ့ဒီမြို့နယ်အတွင်းအနှဲငယ်ကြန့်ရှိနေတဲ့စစ်ကောင်စီတပ်ရင်းတပ်ဖွဲ့တွေနဲ့လည်းဒီနေ့အထိတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့ဒေသခံတွေကပြောထားပါတယ်။ပြီးခဲ့တဲ့ off color တစ်လအတွင်းစစ်ကောင်စီရဲ့လက်နက်ကြီးပြစ်ခတ်မှုကြောင့်နိုင်ငံတော်မှာလူ45ဦးသေဆုံးခဲ့တယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်ဆက်လက်ပြီးမန္တလေးတိုင်းဝမ်တွင်းမြို့နယ်စမုံဆယ်ကျိုးခဲ့တာကြောင့်ဆယ်အောက်ဘက်ရှိကျေးရွာများမှာရေပေးတင့်ခဲ့ပြီးအခုရေပြန်ကျချိန်မှာအပြက်စီများတဲ့အတွက်အကူအညီတွေလိုအပ်နေတယ်လို့ကူညီကယ်ဆယ်ရေးလှုပ်ဆောင်နေတဲ့သူတွေစီကသိရပါတယ်စက်တင်ဘာလ14ရက်နေ့ကစပြီးရေပြန်ကျခဲ့ပြီးနောက်အများစုမှာနေအိမ်အဆောက်အအုံစိုက်ခင်းအိမ်တွင်ပစ္စည်းကောက်ပဲတည်နံကျွဲနွားစားတဲ့တရိတ်ဆန်တွေပျောက်ဆုံးပျက်စီးခဲ့တာကြောင့်ပြန်လည်ရပ်တည်ဖို့အကူအညီတွေလိုအပ်နေတာလည်းဖြစ်ပါတယ်။ကျမတို့ရောက်ခဲ့တဲ့စူပန်းရွာဆိုရွာထဲဝင်လာတဲ့တက်ကြီးဘိုးဘွားတွေကသူတို့အိမ်တွေကိုအခြေအနေတွေကိုပြတယ်။ဘာဆိုဘာမှမကြံတော့တာ။တချို့ဆိုအိမ်ရောခြံဝိုင်းတွေရောပျောက်သွားတာ။အဲ့လိုလူတွေလည်းအများကြီးပဲ။တရွာလုံးမှာအကောင်အတိုင်းကြံတာတစ်ခုမှမရှိဘူးလို့ကူညီကယ်ဆယ်ရေးလှုပ်ဆောင်ပေးနေတဲ့အမျိုးသမီးတူကပြောပါတယ်။စူပန်းရွာမှာအင်ဂျီ920ရှိပြီးအဲ့ဒီရွာကဒေသခံတွေကရေကြီးချိန်မှာသူတို့ပိုင်ဆိုင်တဲ့ပစ္စည်းတွေရေနဲ့မျောပါသွားတာကိုမဆယ်ယူနိုင်မဲ့လူတွေအသက်ရှင်ဖို့အတွက်ကိုသာစူးစမ်းခဲ့ရတယ်လို့ဒေသခံတွေကအခြေအနေကိုပြောပြထားပါတယ်ရှင်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ချင်းတွင်းမြစ်အထက်ပိုင်းမှာစုံစင်းလာသည့်စစ်ကောင်စီစစ်သမောအုပ်စုသည်ကနီးမြို့နယ်အတွင်းရောက်ရှိလာပြီးမြစ်ကံဖေးကကြီးရွာတွေကိုရန်တမ်းပစ်ခတ်နေကြောင်းသတင်းရရှိပါတယ်သူတို့ဆက်ဆုံလာတဲ့ကနီးကကင်းရွာကိုရောက်နေပြီးအခုထိအရတားထိခိုက်တယ်လို့မကြသေးဘူးလို့ရင်းမပင်ခရိုင်ပြည်အောင်စုလွတ်မြောက်ရေးတပ်ဦး UNF ပြောရေးဆိုခွင့်ရှိသူကပြောထားပါဗျ။ကနီးမြို့နယ်အတွင်းချင်းတွင်းမြစ်ဘေးကျေးရွာများမှဒေသခံများအနေဖြင့်
မြကန်နဲ့တုံးမိုင်ခန့်အကွာနိုင်ယာယီတင်းရှောင်းနေကြရန်နေမြကြောင်းအတွင်းဆက်လင်များတွာလာခြင်းမပြုကြရန်ကနင်းမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ကအတိပေးထားပါတယ်စစ်ကောင်စီတင်မောများဖော်ရင်ချင်းတွင်းမြစ်အထက်ပိုင်းဟောမလင်းမြို့နယ်ဥရုချောင်းဗမာတဆင့်ကြောက်စိန်များတင်ဆောင်လာပြီးချင်းတွင်းမြစ်ကြောင်းမှတဆင့်ဟောမလင်းကလေးဝါမော်လိုက်မင်းကင်းကနီးရင်းမာပင် စလင်းကြီးမုံရွာနယ်တလျှောက်စုံစင်းလာတာလည်းဖြစ်ပါတယ်ရှင်ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအပေါင်းကိုစိတ်နှပြကျန်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်နိုင်ငံတော်ကိုသူစစ်ကြမည်